ွဲပေါ်တော့ဒီတရင်ကအဒီဝထဲတော့မထင်သားဘူးဘာလို့ဆိုတော့ဒီကလေးနေရတို့အရင်ရင်းနေသူ့ဖက်နဲ့ဆိုင်လဲတို့တော့ဝယ်ရဲ့နောက်အတူလဲသင်းရွယ်တော့ဆိုရယ်လေဒီလိုဘာလို့မှသင်းသွားဆိုရယ်လေခါမျိုးနဲ့တူပါလာဆိုတော့ဒီလိုဖြစ်ပြီးဆုံးတာတကယ်ကိုတကယ်စိတ်တော်မကောင်းဆိုင်တက်ပေါက်ပြီးဆုံးတာလို့ပြောတာဒီတော့လည်းရေးရေးတွေဒီလိုနဲ့တင်းမင်းခေါ်ရဆိုတော့အရွယ်မရွေးပါဘူးတည်ရဲ့သဘောပေါက်ပါရဲ့ဒါအနုဘောလည်းပဲချိန်သိမယ်ဆိုတော့မသိပါဘူးဒါပေမဲ့တိတာအသက်ငယ်ငယ်လေးနဲ့အမှုပြရတော့ဘောက်တော့မလို့ရသေးတယ်တော်တော်လေးကိုစိတ်မကောင်းဖြစ်ရတာရှောင်းရမရမတော့တမီလောက်ထားခဲ့ရပြီလို့ကောင်းလို့ကြောင်းတမီကောင်းရသူပြည်နားမယ်ခန္ဓာဆိုရင်တင်းနေတယ်ကောင်းရမှာပေါ့ဒရိုက်တာတယောက်ကျော်ရိုက်ကျူတယ်နှလုံးသားမဲ့နေစီဒါဇလန်တွဲလေးဟာအချက်နဲ့ကြီးကနေလွတ်မှာပါနော်ဒီကမှာညွာကနန်းစုရည်ဒီဆိုးနေပိုးမိလာလို့နေအမေနေရာတွေတိုးဆောင်ထားတာပါအာဒီကောက်မှာညွာခန်းလေးရဲနေပါတယ်ခန်းလေးနေတယ်ဒါတမိယောက်ကိုချစ်တဲ့အမေ UE လေးပါလေတဖြည်းဖြည်းနဲ့ညွာငယ်လာတာမဟုတ်ဘူးအသက်ကကြီးသွားပြီဆိုတော့ဒါအရင်ရိုက်ခဲ့ရတဲ့အမရဲ့အတော်အမေပေါ့နော်ဆိုတော့တဖြည်းဖြည်းနဲ့တော့အသက်ကြီးလာတဲ့အတွက်အမေတို့အဖွားတို့ပဲလာမှာပေါ့လေဆိုတော့အန်ဒီဝါရှီလာတဲ့ဇာယုတ်တွေကတော့အန်ဒီဝါလည်းအတက်နိုင်စုံကြိုးစားပြီးတော့တည်ယူဆောင်ပါတယ်သူတို့ကလည်းအန်ဒီဝါနဲ့လိုက်မဲ့ထင်တဲ့ဇက်တွေပဲအန်ဒီဝါရှီလာတာပါဆိုတော့လာတဲ့ဇက်ပေါ်ပဲကျဲရမှာပေါ့လောင်ကြရလေဒါပေးထားတဲ့ဇာယုတ်ကဒါအန်ဒီဝါတော်တော်မလုပ်ဘူးတဲ့ဇာယုတ်ပေါ့နော်တစ်ခါမှအလိုကျန်ကျန်တန်မရခုတဲ့ဇာယုတ်မျိုးလို့ပေးထားတယ်အဲဇလန်ရိုက်ဖို့ပြောကြရကိုသူတို့ဒီနေရာကိုသူတို့ရွေးချယ်ထားတယ်ဒီလိုလေးလုပ်ချင်တယ်ပေါ့နော်ဆိုတော့ဒါသူကိုအတွက်မလုပ်လုပ်ခွင့်ရတဲ့ဇက်ပေါ့လေဒါဘာပဲဖြစ်ဖြစ်မုန်းနေဆိုပေမဲ့လည်းဒါလုပ်ခွင့်ရတဲ့အတွက်အရင်မုန်းစရာကောင်းသွားတဲ့အတွက်လည်းဟိုလူမုန်းကြတာပါခင်လေဒီလိုပေါ့နော်လုပ်ခွင့်ရတဲ့ဇက်ကိုပြည့်ရတယ်လည်းကျေးဇူးတင်ပါတယ်အဲ့လိုမဖြစ်ပါဘူးအလူဝါကဘယ်လိုပြောမလဲကိုကတရုတ်ဆောင်ဖြစ်နေတဲ့အတွက်တရုတ်ဆောင်တယောက်ကတော့ကိုကိုလာပေးတဲ့ဇက်ရုပ်ကတော့ကိုကအပြည့်ပြည့်ဆုံးတရုတ်ဆောင်နိုင်ရမှာလေကိုမလုံချင်တော့ဆိုလဲဒီလောကအနေထွက်ရမှာပေါ့ကိုလုံနိုင်နေရဲ့လုံချင်နေသေးတယ်အလူကတော့ကိုလုံနိုင်နေအချိန်ထိပေါ့နော်ကျန်ကျန်မာမာနဲ့ဒီတရုတ်ဆောင်နိုင်နေအချိန်ထိကိုအလူကတရုတ်ဆောင်နိုင်လို့ကိုလုံမှာပါဆိုတော့ရလာတဲ့ဆက်ရုပ်ကတော့ဒါကသမီးလေးတလို့ပေါ့နော်အလူကတွန့်နေတာတော့မရှိပါဘူးကိုလာပြီးဆိုရင်ကိုအဲ့ဆက်ရုပ်ကတော့ကိုပြီးပြေဆုံးတရုတ်ဆောင်ပြီးမှာပါခုနိုင်နေရရှစ်မှာကဟိုဒရိုက်တာညွတ်မြမာညီကြီးအောင်သူနဲ့တကားဆုံပြီးပါပြီဒီဇလန်းတွေပဲသမီးရထုတ်ကဲလက်စူရဲ့ရွံ့ရွံ့ရဲ့အဲအဲ့ကာလီနာမည်လေးလဲလှပါရေဗာလဲနာမည်တော့မပြီးသွားအဲ့ဒီမှာလဲအန်ဒီဝါကသမီးရထုတ်အမေနေရတဲ့တုပ်ဆောင်လာတာဒီဘက်ကဦးမေဦးနဲ့စိုက်ပေါ့နော်သူကကြတော့ဟိုဘက်ကကိုနိုင်ကဒီဇိုင်းဝင်းပြင်းနဲ့အဲရွံ့ရွံ့တို့ရဲ့ရွံ့ရွံ့နဲ့လက်စူရဲ့ဖေးနဲ့အမေနဲ့တွေ့ရုပ်ဆောင်တာသူပြန်ရိုက်ပါတယ်ချုပ်ရုပ်ရှင်ကစားကားကြီးလဲရိုက်တာတွေ့ရဲ့အဲ့ပေါ့အကုန်လုံးမှာပဲသူတွေမဟုတ်ပါဘူးဒီဇလန်းရဲ့ကူးမှုလေးတွေတော့နည်းနည်းလေးပါနေကြတာပေါ့လေရိုက်ချင်တယ်လည်းရိုက်လို့မရဘူးလေကိုယ်အရွယ်နဲ့ကိုယ်နဲ့လိုက်ဖက်တဲ့ဇက်တွေရောက်လာမှပဲလေရိုက်လို့ရမှာပေါ့နော်စီပွားရေးနေဘာမှမလုပ်ဖြစ်ပါဘူးကိုဗစ်တုန်းကတော့အလုံးလမ်းမရှိတာနဲ့အဲခိုးတော်မုံကြီးလေးရောင်းပြစ်လိုက်တာပေါ့နော်အိမ်မှာလည်းစားနေတဲ့အတွက်အဲပြင်းတာနဲ့လှုပ်ဖြစ်လိုက်တယ်အခုကတော့ဘာပဲပြောအများကြီးရိုက်ခွင့်မရသေးတော့မှလှုပ်ကလေးတွေနည်းနည်းပြန်လှုပ်ရတယ်လေဆိုတော့ဒီအလူကတော့တရုတ်ဆောင်တဲ့အလုပ်ခွဲပေါ့လေဒါပဲစီပွားရေးရှိတာပါခုပဲပေါ်တော့ဒီတရင်ကအလူဝထင်းတော့မထင်သားဘူးဘာလို့ဆိုတော့ဒီကလေးနဲ့ကတို့အရင်ရင်းနေသူ့ဖက်နဲ့ဆိုင်လဲတို့တော့ဝယ်ရဲ့နောက်အတူလဲသင်းရွယ်တော့ဆိုရယ်လေပြီးတော့ဘာလို့မှသင်းသွားဆိုတော့လေဒီဟိုရင်းနဲ့အတူတူပါလာတာခါမျိုးနဲ့အတူပါလာတာဆိုတော့လေဒီလိုဖြစ်ပြီးဆုံးတာတကယ်ကိုတကယ်စိတ်တော်မကောင်းအစိုင်တက်ပေါက်ပြီးဆုံးတာလို့ပြောတာစိတ်တော်မကောင်းဟိုဘယ်လိုပဲဖြစ်ရင်ငယ်ရွယ်လေးကိုအနုပညာအလုပ်တော်မှာကောင်းကောင်းမလုပ်ရသေးဘူးဒါပေမဲ့လည်းဘယ်လိုပြောမလဲနော်သူ့အမေနဲ့ဆက်ပြီးတော့ခံစားရပါလေလို့ဒီလိုယောဂဖြစ်တယ်ဒီလိုယောဂနဲ့ဆုံးရတာလေတကယ်ကိုမတင်တာဖြစ်သွားတာကိုလုံးဝမထင်တာဘူးစိတ်မကောင်းဖြစ်ရပါဘူး तू ကဒီအနီဝါနဲ့ဆိုတာကားရိုက်တော့မဆုံးဘူးဒါပေမဲ့ဒီချင်းသွားဆိုရရှင်လေးမှာဆုံးတယ်ကိုကျိုးစားရင်တချင်းလေးကိုလည်းတေးစားလေးကျိုးစားပြီးဆိုတယ်တချစ်စရာလေးကောင်းတယ်ဒီလိုတကယ်ကိုဘာမှတော့သူအနုပညာလို့ကောင်းကောင်းကလောရရှာသေးတယ်ဒီတည်းတည်းအတန်ကြီးကငယ်ငယ်သေးတယ်ခုနပြောလို့ပေါ့ဟိုရောဂါဖြစ်တယ်ဒါမျိုးကိုကြောင်းရှင်းလေးပြောကြပါဦးဒီလိုနဲ့တင်းမင်းခေါ်ရဆိုတော့အရွယ်မရွေးပါဘူးတည်ရဲ့သဘောပေါက်ပါရဲ့ဒါအနုဘောလည်းပဲချိန်သိမယ်ဆိုတော့မသိပါဘူးဒါပေမဲ့တိတာအတန်ငယ်ငယ်လေးနဲ့အနုပညာလို့ကောင်းကောင်းတော့မလောရသေးတယ်တော်တော်လေးကိုစိတ်မကောင်းဖြစ်ရတာကျောင်းဆောင်ကြီးကျောင်းဝင်ဖြစ်ပြီးဒီယောဂနဲ့ဆုံးမတော်တယ်အလိုပါတကယ်လည်းစင်ပါဘူးကျောင်းဝင်တဲ့ဇာတ်ကြီးကိုတော့မှကြည့်ကြည့်
ရောက်ရပါမှာနမောတိတောတမိလောက်ထားခဲ့ရဲ့ကုလိုကောင်းမှုလို့ကြောင့်တမိကောင်းရာသူကတိကိုနားမယ်ကောင်းရာမှာပေါ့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 